ဒီအပတ်တော့ရန်ကုန်သူမီရှဲကမိုးအေးအေးလေးနဲ့လိုက်ဖက်မယ်ရှောက်တီးတုံကြီးကိုပြပြမယ်အခုလောလောဆယ်မှမရှိဘူးအဲ့တော့လွတ်တဲ့စီကိုဒီနာစီရဲမှာတော့ဝယ်ပြီးတော့မှဘလို့တော့ပြပြမယ်ဈေးသွားရင်ပလတ်စစ်သုံးကချော့ချဖို့အတွက်ဈေးရှင်းအောင်လေးကြီးခဲ့တယ်အဲ့ဆိုလို့ရှိရင်ရှောက်သီးရယ်ပဲမှုံရယ်အဲငပိရယ်ငယုတ်သီးမှုံရယ်အဲအဲ့ဒီဆိုင်မှာဝင်လို့ရမှာဖြစ်နေတယ်အဲ့နောက်ထပ်နော်ဒါငယုတ်သီးချက်မှုံနော်3ငပိရယ်တရား3ရား6ရယ်နော်အဲ့ဆိုရင်ရှောက်သီးရယ်ပြင်ချောင်းမှုံတော့ရမှာဘာလို့မလဲဆိုတော့ဟိုမှာကော်ဖီလို့ရှိရယ်ဘယ်လိုတောင်လောက်လဲအဲ6600အဲ6နော်မိုးရင်းနဲ့ကော်ဖီနဲ့တောက်ပြီးတော့နဲ့ရှင်မဟုတ်ပစွန်ကြဘယ်လိုရောင်းလဲ1300ပဲဒါ10000 4000ဘာကြတော့အကောင်နဲ့ပြေးတာကအကောင်ကြီးအောင်အဲ့ဆိုဒီဥစ္စာ10000လောက်ပြေးပါအဲ့ဟို50000တော့အရင်များပါခဲ့တာအဲ့ဆို1500နော်ရှောက်ပြီးပဲလို့လဲရှောက်သီးမရှိဘူးဈေးကွက်ချိန်ရောက်ပြီအဲ့တော့ပိုမာတော့တစ်ဆိုင်ရှိတယ်တော့ကြည့်ကြည့်ဘယ်လောက်လဲ2000အဲ့ဆိုအခုလိုက်ပါခူရာကုန်ရပြီဆိုတော့ဒါကြောင့်အဲ့တော့အခုစပြီးတော့ရှောက်သီးတက်ကြမယ်အဲ့ဆိုလို့ရှိရင်အခုစပြီးတော့ရှောက်သီးပြီးမယ်ဒီလိုတီးဓာတ်ဆက်လေးနဲ့အပေါ်ကြောလေးနဲ့အကုန်ပေါင်းလေးရုံပဲကိုကအချက်တယောက်ပဲစားမှာဆိုတော့ဒီတဝက်ဆိုတော့ပြီတော့တဝက်ပဲတော့နော်ဒီဟုတ်ခင်မယ်ဒီနောက်ပြီးခင်မယ်အဲ့ဆိုရင်ပြီးရင်ပစုံချောက်ကိုကြိုက်တောက်ထဲပေါ့နော်ပြီးရင်ငယ်တိမုတ်ခင်မယ်ပြီးရင်အဲ့ဒါဆိုစီလို့ရတယ်။စီကစီချက်ကြိုက်ရင်စီချက်ထည့်လို့ရတယ်။စီချက်မဟုတ်လို့ရှင်စီစိမ့်ထည့်လို့ရတယ်။လက်အိမ်နဲ့။ဟောလက်အိမ်နဲ့လဲဆိုတော့ငါပြညာနေ။အတော့ပဲ။ဒီချိန်မှာအငန်လို့ကြည့်ရင်စားနေနေထည့်ဒါမှမဟုတ်လက်ညာရည်နည်းနည်းထည့်လို့ရတယ်။လက်မှတ်ကတော့ကွက်တီပဲ။ဆားလို့ရပါပြီ။အခုစားလို့မကုန်ဆိုလို့ရှင်ဒီဟာကိုပလတ်စတစ်နဲ့အုပ်ပြီးရေခဲတာရယ်တင်ထားလို့ရှင်ချက်တော့မပါတဲ့အတွက်2ရက်3ရက်လောက်ထိအထားခံပါတယ်။နောက်နေ့ကျရင်ထပ်စားလို့ရတယ်။ရပြီ။ခပ်ပါ